ဒီနေ့အတွက်ကျမတို့နိုင်ငံမှာကိုဗစ်ရောဂါအခြေအနေကိုပြည်သူလူထုကိုတင်ပြဖို့ဖြစ်ပါတယ်။အများကတော့တိပိသားဖြစ်မှာပါ။အခုဆိုလို့ရှိလို့ရှိရင်ယောဂပိုး90နေတဲ့ကျမတို့90ခဲ့တယ်ဟုတ်90ခုလည်းလက်ရှိရော90နေသေးပါတော့အလုံးပေါင်းလိုက်လို့ရှိရင်1000ကျော်သွားပါပြီ။နောက်ပြီးတော့တိပြမှုတွန်းကလည်း200ကျော်သွားပါပြီ။အဲ့ဒီခါကျတော့ကျမတို့ပြည်သူတွေတချို့မှာစိုးရိမ်ကြောင်ကြမှုတွေရှိမယ်ဆိုတာ
lu mien se chi ma le le ne tha sia tadi tha sia lu mien se chi ma le na pi lo a thu phin a khu yoga bo twei shi ni bi su bi ti ya le chma lu pi su re yo a pi sa ga pyo chin ma le be do ma ti yaw the mho pa au di covid yoga ye pyatana ba le so lo di yoga shi bi su lo shin tacha yoga re phit de kha ma lu be ya ni pi lo mi tha su re mai su re ya win yan pe lo mi ya au tat tat sin ni ya le เนี่ยได้ขาจ้ะတော့တယောက်ထဲနေရလို့ဆိုပြီးတော့စိတ်ဓာတ်ကြတာတော့စိတ်အားငယ်တာတော့ဖြစ်တယ်ဆိုတာလည်းဒါလည်းသဘာဝကြပါတယ်အဲ့တော့ကျွန်မပြောချင်တာတော့ကျွန်မတို့ရဲ့နိုင်ငံတော်ကအနေနဲ့ကတော့ကျွန်မတို့ဒီယောဂဖြစ်နေတဲ့ပြည်သူအားလုံးတယောက်ချင်းတယောက်ချင်းကိုတံပိုးထားပါတယ်ကျွန်မတို့ဘယ်တော့မှဘယ်သူဖြစ်တာလဲလို့မမေးပါဘူးဘယ်နှစ်ယောက်ဖြစ်တာပဲကြည့်ပါတယ်တယောက်ချင်းတယောက်ချင်
ပြီးတော့ဒီယောဂာပိုရပြီဆိုတော့တွေ့တဲ့ဆိုရင်စိတ်တမကြပါနဲ့အတတ်နိုင်ဆုံးကျမတို့လုပ်ပေးပါမယ်။နောက်ပြီးတော့ကျမတို့ဒီယောဂာပိုရပြီဆိုတော့တွေ့တဲ့ဆိုရင်စိတ်တမကြပါနဲ့အတတ်နိုင်ဆုံးကျမတို့လုပ်ပေးပါမယ်။နောက်ပြီးတော့လည်းပြည်သူပြည်သားတွေကလည်းဝိုင်းပြီးတော့မေတ္တာပို့ကြမယ်၊ဆုတောင်းပေးကြမယ်လို့လည်းကျမယုံကြည်ပါတယ်။ဒီတော့ဒီယောဂာပိုတွေ့ရှိတာနဲ့ပတ်သက်လို့ဟိ
antigen test kit တွေ ရဖို့ ရှိ တယ် လို့ ကျွန်မ ပြောခဲ့ ပါ တယ် ဒါ ရက်ပိုင်း တွင်း ရောက် မယ် ဆို တော့ ကျွန်မ ပြော တဲ့ အတိုင်း ပဲ ခု ရက်ပိုင်း တွင်း ရောက် ပါ ပြီ ဆို တော့ မနေ့က ဆို လို့ ရှိရင် ကျွန်မ တို့ အစိုးရ ဝယ် တဲ့ 2,000 ထဲ မှာ ဆို လို့ ရှိရင် 6,000 ရောက် ပါ တယ် ဒီ နေ့ ဆို လို့ ရှိရင် နောက် 3,400 ရဖို့ ရှိ တဲ့ အခါ ကြ တော့ ဒီ 2,000 စလုံး ဟာ ဒီ နေ့ ပြင်မှာ ဖြစ် ပါ တယ် မနေ့ဖြတ် က နေ စ ပြီး တော့ ဒီ မြို့ နယ် ခရိုင် ဆေးရုံ တွေ မှာ စ ပြီး တော့ ဒီ စမ်းသပ် တဲ့ test kit ကို သုံး မှာ ဖြစ် ပါ တယ် now malaysia ma le korea down korea so a ni bro hlu dan ne di test kit de ya 9000 yak phu shi ba de a lo sa pi lo di myan myan sa sa ne ma man gan gan san ta nai ne test kit de ko tong mi so lo shi yin yoga bo shi da di po pi lo twei la de lo phit ba le me ba pa sa myan myan sit lite de kha ja lo myan myan ti ya de a lo a ja aw ne sit da ma ja ba ne di lo myan myan ti ya de kha ja lo so so si si ku ta mu pe nai ne pyao nong a po pi lo kaung la ba de ဒီအရင်နဲ့ကျမတို့ပြောခဲ့ပါတယ်ဒီယောဂပိုးနဲ့ပတ်သက်ဒီယောဂနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုအသေးပြောက်ရှိခဲ့တဲ့ဟာဗာဒီနဲ့ဆက်ဆံနေလဲဆိုတော့အခြေခံကျန်းမာရေးနဲ့ဆက်ဆံနေပါတယ်ဒါမှမဟုတ်အသက်ကြီးတဲ့ပုဂ္ဂိုလ်တွေအခြေခံကျန်းမာရေးအာမကောင်းတဲ့ပုဂ္ဂိုလ်တွေအခြေခံယောဂတွေတခြားယောဂတွေရှိတာအထူးသဖြင့်ပေါ့နော်စီဂျိုသွေးတို့နှလုံးယောဂကျမတို့ရဲ့ပြည်သ
no sai da ma ja ba ne sai da ka a mya yi saung ma de ko ti yauk the ma hoh bu ko ne da dai pye long a shi de so de sai da ne in a mwe ba jama ru da dai pye long de ko a le yung ka a me so de sai da ne di yoga wo jaw hwa nai aw lo jama yi win ji thana ga win dan ni jama yi win dan ni ne pu paung sa wae pe si chin ma de jama yi win dan ni a chang pyo yin ne ta ka le jama pyo a me so lu shin jama yi win dan ni de ma le yoga bo ku set tha le shi de a ti pyo le shi la ba de da ha le jama ru ye jama yi win dan ni ye look at the board of our ya shawa khit de kaisa ba jama ru di di lo shawa khit de kaisa ma ti ye ta ne se na mit ta ne ta win chi pyin sa tha tha saung pe ni de jama yi win dan ni jama ru se na win dan ni bo no quarantine ba ma
ကိုကြီးတဲ့ဆွေနှောက်ဆွေနှောက်ဝန်ထမ်းကြီးအားလုံးကိုလည်းပြည်သူပြည်သားများကိုစားကျေးဇူးတင်ပါတယ်ဆိုတော့ကျွန်မထပ်လောင်းပြီးတော့ပြောချင်ပါတယ်ဒါကြောင့်ကျွန်မတို့ပြည်သူတွေဟာအခုဆိုလို့ရှိရင်တော့အထူးဖြင့်ပေါ့နော်ဟိုဒီယောဂပြောင်းပေါ့မှုက များပြပြီးတော့ဆိုးဝါးနေတာတော့ရန်ကုန်တိုင်းပေါ့ရန်ကုန်တိုင်းမှာတော့တော်တော်စင်စင်ချင်းဖြစ်လာပြီလို့သိရတဲ့အတွက်ဝင်းသားပါတယ်ဒါပေမဲ့လည်းဟိုဆက်ပြီးတော့ဆင်ခြင်မှုလိုပါတယ်ဒါအခုဟာအခုစပြီးဆင်ခြင်လို့မနေ့ပြန်ချက်ချင်းအားလုံးကပြတ်သွားမှာမဟုတ်ပါဘူးကူးပြီးသားယောဂပိုးတွေကတော့ရှိနေမှာပဲဆက်ပြီးတော့မပြန်ပွားအောင်လို့ကျမတို့ကထိန်းသိမ်းထားဖို့ဖြစ်ပါတယ်ဆက်ပြီးတော့မပြန်ပ
ထုတ်ထားတာပဲဒါပေမဲ့လည်းဒီစီမစီကန်တွေကိုတင်းတင်းကြပ်ကြပ်လိုင်းနာမှုတွေကတော့နည်းပါတယ်ဒါကြောင့်မလို့လေအဲ့ဒီဘက်ကနေပြန်ပွားလာရရှိပါတယ်အခုကျတော့ပို့ပြီးတော့စီမစီကန်တွေကိုတင်းတင်းကြပ်ကြပ်လိုင်းနာလာလာတွေကလည်းရှိတယ်ပေါ့နော်ပြည်သူတွေဘက်ကဒီဆိုးရဘက်ကလည်းပို့ပြီးတော့တင်းတင်းကြပ်ကြပ်ထိမ့်သိမ့်မှုဆောင်ရွက်နေတာတွေလည်းရှိပါတယ်အဲ့ဒါကြောင့်မလို့ဒီလိုပြန်ပွား
ဒီစီမစီကန်နေကိုမလိုက်နာပဲနေတာဟာအဲ့ဒါတတ်တိမဟုတ်ဘူးเนาะအဲ့ဒါတော့ကျွန်မတတိထားစီခြင်းနဲ့တရားမကြောက်ပါဘူးမဖြစ်မှာမကြောက်ပါဘူးဆိုပြီးတော့စီမစီကန်နေမလိုက်နာတာတတ်တိမဟုတ်ဘူးအဲ့ဒါပြောရင်ねဖေဖေပြောတဲ့စကားလေးတကူသွားပြီးတော့သတိရပါတယ်လိုရဲတဲ့ဟာတတ်တိမဟုတ်ဘူးတဲ့ခံရဲတာဟာတတ်တိတဲ့အဲ့ဒါကြောင့်မလို့အခုဒီစီမစီကန်နေကို ချုပ်ဖောက်ရဲတယ်ဆိုတာတတ်တိမဟုတ်ပါဘူးစီမစီကန်နေကိုခံရဲတယ်စီမစီကန်နေရဲ့ဝင်ကိုခံပြီးတော့ဒီစီမစီကန်နေကိုလိုက်နာမယ်ဆိုတာအဲ့ဒါတကယ်တတ်တိပါဒီလိုလုပ်ရဲတဲ့တတ်တိတွေမှာတော့ကျမတို့ဝင်တန်းနေပါတာပေါ့စေနာဝင်တန်းနေနဲ့ကျမရဲ့ဝင်တန်းနေကတော့တတ်တိနဲ့လို့ရတယ်အများအတွက်လို့ရတယ်ဒီတတ်တိကိုဒီလိုလုပ်ရဲတဲ့တတ်တိကတော့ခံရဲတဲ့တတ်တိနည်းသူတန်ဖိုးရှိပါတယ်
အယုအလအမြကျမတို့မခွဲကြပါဘူးဥပမာဖြစ်ဆိုလို့ရှိရင်အကျဉ်းကျနေတယ်ကျမတို့ပြည်သူတွေအချုပ်ခံနေရတယ်ကျမတို့ပြည်သူတွေရဲ့လိုအပ်ချက်တွေကိုလည်းကျမတို့အများကြီးစဉ်းစားပါတယ်အကျဉ်းထောင်တွေမှာတွေမှာမပြတ်ပွားအောင်လို့အချုပ်ခံနေတယ်မှာရောဂါမပြတ်ပွားအောင်လို့တစ်ချိန်တည်းမှာလည်းတရားဥပဒေစိုးမိုးရေးကိုကျမတို့ဥထိပ်ထားပြီးတော့တရားစီရင်မှုတွေဟာ လုံထုံးလုံနေရဆက်လက်ပြီးတော့ဖြစ်သွားအောင်လို့လည်းကျမတို့စီစဉ်ရပါတယ်တရားမလို့ရမပေးတဲ့နေရာမှာဒီလိုစီရင်ချက်ချတဲ့နေရာမှာဘယ်လိုအကောင်းဆုံးလုပ်မလဲတရားဥပဒေနဲ့လည်းကိုင်ညီအောင်လို့ဒါပြီးတော့ကျမတို့ရဲ့ပြည်သူတွေအကျဉ်းကျနေတဲ့အချုပ်ချခံနေရတဲ့ပြည်သူတွေရဲ့ကျမကြီးကိုလည်းကာကွယ်နိုင်အောင်လို့ဆိုပြီးတော့အဖက်ဖက်ကနေကျမတို့ကြည့်ပြီးတော့ကြိုးစားပါတယ်ဒါမှမဟုတ်ဘလူးမအ
ဘူး အားလုံးကို ကျွားလို့ ဒန်းတူညီလို့ view site ပြီးတော့ အကောင်းဆုံး ဖြစ်အောင်လို့ လုပ်ပေးပါမယ် ပြည်သူတွေကတော့ ဝိုင်းဝန်း ပြီးတော့ ပူပေါင်းဆောင်ရွက် ဖို့ရတယ် အင်တာမှာ လိုအပ်ပါတယ် ဒီစီမီစီကန်တွေကို လိုက်နာဖို့ပဲ ဖြစ်ပါတယ် နံပါတ်ကျမတို့အရင်တောက်တောက်ကြနေတုန်းကပြောတယ်လေအစီအစဉ်တစ်ခုလုပ်ပါမယ်အဲ့ဒါကတော့ကျမတို့ပြည်သူတွေကဟိုကြားဒီကြားနဲ့ကြားတာကိုယုံပြီးတော့ဟိုဆေးမီးတို့လေးနဲ့ကုကြည့်ဒီဆေးမီးတို့လေးနဲ့ကုကြည့်ဟာတွေလုံးမှာဆိုလို့ကျမတို့တမားတော်ကြီးများဟိုကိုပေါ့နော်မင်းကိုမင်းနိုင်တဲ့အစီအစဉ်လေးလုပ်မယ်လို့ကျမပြောခဲ့ပါတယ်ဒီအစီအစဉ်ကလည်းမင်းနဲ့ပြန်ဆွတ်စတင်တော့ပါမယ်စတင်ပါတ
ဒီတော့ဒီအခုဒီမိဂွန်းတွေကတော့အများလောက်ရှိပြီလို့ဟိုနားလည်ပါတယ်ဒါပေမဲ့ဒီ300တွေမှာတချို့မိဂွန်းတွေကထထပါတော့ပြည်သူများတချို့တွေသိကျင်တဲ့ဟာတွေက အကြောင်းအရာတစ်ခုလည်းဆိုတဲ့အခါကျရင်တော့ကျမတို့အားလုံးကိုတစ်ခုချင်းမဖြစ်ပဲနဲ့အာချုံုံပြီးတော့ပဲဖြစ်မှာဖြစ်ပါတယ်ဒီတော့ကျမနားလဲတော့ကတော့ရောက်လာတဲ့မိခွန်းတွေအားလုံးကအခုထိဆိုလို့ရှိရင်300လောက်ရှိနေပြီဒါပေမဲ့တူညီတဲ့မိခွန်းတွေဖယ်လိုက်တယ်ဆိုရင်တော့90နဲ့100ကြာရှိတာပေါ့နော်90နဲ့100ကြာဆိုတော့လေအားလုံးကိုတထိုင်ထဲတော့ကျမတို့ရဲ့အကြမ်းဟာရေးတမတော်ကြီးတွေဖြစ်နိုင်မှာမ
ဒီအဲကျွမ်းကျင်ဂျာမန်ရေးကျွမ်းကျင်အဖွဲ့ကနေပြီးတော့ဒီမိကွန်းနေ
피바메 피레테말레 예지송 아리오로 까놓고 이제 피바메 나브로레 대차 비두리 띠진나오 데니 데니진 데니진 피자마 피바레 그래서 비두리야레 나타옹시진마레 디 세이신고 나타마 세이테마 띠브로 머신나 실루신네 탑브로 메루 야바레 다음에 메레카마 도로네 루인 메시진마레 제가 디비비바레 카데 비두리네 세니버레 루데카자인 မိကုန်မိရတာမိကုန်နဲ့မတူဘဲနဲ့ဒီခါလေးဆောင်းပါတစ်ခုတပုတ်လိုပဲအင်တာမရှေ့တတ်ပါတယ်အဲ့ဒါဆိုလို့ရှိရင်ဖားရတဲ့လူကလည်းအချိန်ပေးရတယ်ဒီခါတလေလည်းအဓိကဘာလို့ဆိုလိုရလဲဆိုတာလည်းမရှင်းမနေဖြစ်တတ်ပါတယ်ဒါကြောင့်တူရုံနဲ့လူရင်ကိုသာမိစေချင်ပါလေအဲ့ဒါမှလည်းကျမတို့ဟိုကျွမ်းကျင်ပညာရှင်ကြီးတွေကမြန်မြန်ဆန်ဆန်နဲ့ထိထိရောက်ရောက်ဖြစ်နေမှာဖြစ်ပါတယ်နောက်ဟ
sumuine patelo. Jaro simi sikani to tare suraha, biduri o choche geno mopa, yoga o choche genova, yoga pian bamu o choche geno to taraba. Damnit chuaro da lula lula soa loop and going o choche relu tinjabare. Lula soa luwa lula soa loop and going sura, bruma mamishibao. Papilo lesro, jaro niara, lu taiwanian maniara, deo tenira mopa. Deo tebe o. တက္ကရာရဲ့အရာကြီးအလေမနေရဆိုရင်တော့ကိုလူချင်တာလုပ်နေလို့ရရင်လည်းရမှာပေါ့ဒါပေမဲ့ဘာမှတော့မရှိတော့ဘာမှလည်းလုပ်စရာရှိမှာမဟုတ်ပါဘူးအဲကြောင့်ကျွန်မပြောချင်တာဒီလိုစီမီစစ်ကနေထုတ်တာအများအကျိုးတွေဖြစ်ပါတယ်အဲ့တော့အများအကျိုးကိုထိခိုက်တယ်လို့ဆိုလို့ရှိရင်ကျွန်မတို့ကဥပဒေကရေးယူရပါမယ်ဒီလိုလဲရေးယူခြင်းလို့မဟုတ်ဘူးဒါပေမဲ့တချို့ကြတော့ရေးယူမှာပဲဒီဟာဟာဘယ်လောက်အရေးကြီ
ပြောပြပါတယ်ဘာဖြစ်လို့အန်ဒီရရှိလဲဆိုတာကအဂိုရီဆိုဆိုတာအလူစုစုပြီးတော့နေတဲ့ပုံစံနဲ့ပေါ့နော်ဒီကာရာအိုကေပွဲတွေကိုကျင်းပါတာဖြစ်ပါတယ်ဒီတနေရာတွေမှာစုကြတယ်လူစုလူဝေးဖြစ်တယ်တောင်းနေတောင်းနင်းနေကကနေတယ်နောက်ပြီးတော့လက်တချင်းဆိုရဲဆိုလို့ရှိရင်အလူကနေပြီးတော့အလူနံမဟုတ်ဘူးပေါ့နော်အများဒီ မိုက်တစ်ခုလေးကိုသုံးတယ်အဲ့ဒီကနေပြီးတော့ပိုးတွေကနေပြီးတော့ပြန်ပါတယ်တယောက်ကဟိုထုတ်လိုက်တဲ့ပိုးတွေကိုနောက်တယောက်ကနေရှုသွင်းလို့ဆိုတာမျိုးဖြစ်တတ်ပါတယ်တယောက်မှဒီကာရာအိုကေဆိုင်နေတဲ့ပတ်သက်လို့ကျမတို့ဒီဒီကြကြပေါ့နော်ဟိုတင်းတင်းကြကြအေးယူပါမယ်အခုလဲအေးယူဖို့ဆောင်ရွက်နေတာတွေပါတယ်ဆိုတာလဲပြည်သူတွေကိုအသိပေးချင်ပါတယ်ဘာဆိုတချို့ကနေပဒီကာရာအိုကေတွေနဲ့ပတ်သက်
ပြောသလိုပေါ့တင်းကြချင်လို့မဟုတ်ပါဘူးเนาะကျမတို့ကနေပြီးတော့စောပြောသလိုပေါ့ထိန်းချုပ်ချင်တာယောဂါပါပြီးသူတွေကိုမဟုတ်ပါဘူးအဲကြောင့်ယောဂါကိုထိန်းချုပ်ဖို့အတွက်ကျမတို့ဒီစီမင်းစစ်ကန်းတွေကိုတင်းတင်းကြကြချမှာတာဖြစ်ပါတယ်အဲနောက်ဆုံးညီကုန်းယုတ်အနေနဲ့တော့ဒီကျမအမြဲပဲအနာဂတ်ကိုလည်းကြည့်စေချင်ပါတယ်ဒီပြစ္ဆုတ်ပံကိုတည်တည်ရှူရမယ်ဆိုတာအမှားဆုံးပါပဲဒါပေမဲ့ပ
시와이 치인에 빠뜨루 오 조인 정도로 비둘이로 된다라 펴봐래 소이 물론지진로 봐 주바로 난가마 소루시인 아구 주바 찌라이때 가져 뚜뜻 무농니 봐너 대가바 로마 소인 뚜뜻 무농니야 짜니 봐래 짜니 비메 대초 난가 더러 면면마 소인 짜라 벌라우 짜래 서로 အနှုတ်လက္ခဏာပြနဲ့၃ညအောက်ကြာသွားတယ်ပေါ့ကျမတို့ကခုထိတိတော့၃ညအောက်မကြသေးပါဘူးဒါ၃ညအောက်မကြတဲ့နိုင်ငံအနည်းငယ်တည်းမှာပါတယ်လို့ပြောရမှာပေါ့ကျမတို့အာဆီယံမှာဆိုရင်၃ညအောက်မကြတဲ့နိုင်ငံ၃နိုင်ငံနဲ့မှာကျမတို့နိုင်ငံအခုထိတော့ရှိပါသေးတယ်ဆက်ရှိမယ်လို့တော့ကျမတို့အမှန်မှန်ခံနိုင်မှုဘာဖြစ်လို့လဲဆိုတော့အခုဒီဒုတိယလှိုင်းနဲ့လည်းကျမတို့ရုန်းကန်နေရတာဖြစ်ပါတယ်တိ
ဒီနောက်လာမဲ့စီးပွားရေးအခက်အခဲတွေအတွက်ကျမတို့
နိုင်ငံတော်ကနေပြီးတော့ပြင်ဆင်ထားတာရှိပါတယ်ပြင်ဆင်ထားပြီးသားပါဆက်လက်သွားဆက်ပြီးတော့လဲလုပ်သွားမှာပါအရင်တော့ကပြင်ဆင်ထားပြီးပြီဆိုပြီးတော့ထိုင်ပြီးကြည့်နေမှာမဟုတ်ပါဘူးအခြေအနေပြောင်းလဲတာနေအမျှကျမတို့ဘယ်လိုပြောင်းလဲသင့်တယ်ဘယ်လိုခြေလှမ်းနေလှမ်းသင့်တယ်ဆိုတာကိုကြည့်ပြီးတော့ဆက်လုပ်သွားမှာဖြစ်ပါတယ်အဲ့တော့ကျမထပ်တယ်လဲပြောသလိုပေါ့ကျမတို့ပြည်သူတွေအဓိကတ
ဒီမကပေါ့နော်ကျမတို့နိုင်ငံတော်ကပေးတဲ့ကျမကြီးစောင့်ရှောက်မှုအင်အားနဲ့ကြော်လှပါဟိုကိုဗစ်ရောဂါပေါ်မဝင်သေးဘူးဆိုရင်လည်းနောက်မဝင်အောင်လို့ကိုယ်ကိုမကူးဆက်အောင်လို့တခြားလူတွေမကူးဆက်အောင်လို့နီးမျိုးမျိုးနဲ့ကြိုးစားကြပါလို့ကျမအနေနဲ့မေတ္တာရပ်ခံချင်ပါတယ်။ကြာနေကိစ္စတွေတော့ကျမတို့နိုင်ငံတော်ကနေပြီးတော့တန်းနိုင်တဲ့မြတ်တာဝန်ယူပါမယ်။ကျမတန်းနိုင်တဲ့မြတ်လို့ပြောတာ
လို့ကျမတို့ဒီဇိုင်းမှမှလုပ်နေပါတယ်ဆိုတော့ပြည်သူတွေယုံကြည်စေချင်ပါတယ်ဒါကြောင့်ဒီ covid ယောဂါကိုတယောက်ချင်းတယောက်ချင်းအောင်နိုင်အောင်လုပ်မယ်ဆိုလို့ရှိရင်ကျမတို့တနိုင်ငံလုံးကလည်းအောင်နိုင်မှုရမှာလို့ယုံကြည်ပါတယ်လို့ပြောရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးကြမ်းမှချမ်းသာအောင်နေနိုင်ကြပါစေနေပါမေတ္တာအများကြီးပို့ပါတယ်ကျေးဇူးတင်ပါတယ်